ကျွန်တော်ရဲ့အစီအစဉ်ကိုစတင်တင်ပါတယ်online worship ဘုရားကိုယ်ပွားခြင်းအစာပြုတော့မှာဖြစ်တဲ့အတွက်ကြားနာရမယ့်နှုတ်ကပတ်တော်ဆုတောင်းချက်တွေအားလုံးကိုယ်တော်ချီးမွမ်းမဲ့သားတိခမဲ့သားတွေအားလုံးကောင်းချီးပေးပါ online မှာရှိတော်သားသမီးတွေအကြီးဆုံးမှအငယ်ဆုံးတိုင်အောင်ဘုရားသခင်ရွှေလက်တော်ဆန့်တန်းကောင်းချီးပေးတော်မူပါသခင်ယေရှုခရစ်တော်နာမ၌ဆုတောင်း၍အစာပြုကြပါ၏ဖခင်ဘုရားသခင်အာမင်အခုဘုရားရဲ့ဂုဏ်တော်ကိုချီးမွမ်းဖို့ရာကိုယ်ကလေးစဉ်ကိုခရစ်တော်နာမ၌ခေါ်ဖိတ်ပါတယ်
subject လေးပြီးရင်ကျွန်တော် collect လုပ်ပြီးမှကျွန်တော်တို့သင်ရိုးဆရာကနေဆူတောင်းကောင်းကြီးပေးအဆုံးသတ်သွားမှာဖြစ်ပါတယ်အခုချိန်မှာတော့အရေးကြီးဆုံးတော့အသက်ရှင်တော်မူသောဘုရားရဲ့နှုတ်ကပတ်တော်ဘုရားသခင်ကနှစ်သက်မှာကျွန်တော်တို့ဘာစကားပြောမလဲဒီနှုတ်ကပတ်တရားကိုကျွန်တော်တို့ညီကိုဆရာဖိလစ်ဝဲဦးမှဝင်ထားမှာဖြစ်တယ်ဆရာကိုခရစ်တော်နာမ၌ခေါ်ဖိတ်ပါတယ်အားလုံးမင်္ဂလာပါHappy New Year ပါ Happy New Year ကျွန်တော်မင်္ဂလာရှိတဲ့နေ့တစ်ဖြစ်ပါစေလို့ဒီနေရာကနေနှုတ်ခွန်းဆက်ချင်ပါတယ် Amen ဘုရားရဲ့ကျေးဇူးတော်အားဖြင့်2021ထဲကိုကျွန်တော်တို့အားလုံးချမ်းချမ်းမာနဲ့ရောက်ရှိနိုင်ရတော့ခွင့်ကိုကျေးဇူးတော်အားဖြင့်ရရှိတယ်ဆိုတော့ဒီ2021နဲ့ပတ်သက်ပြီးတော့နေ့တစ်ဝင်လာတဲ့အချိန်မှာဘုရားသခင်ကျွန်တော်ကိုစကားပြောတဲ့နှုတ်ကပတ်ကျမ်းစာလေးတစ်ပိုက်အားဖြင့်အဓိကဒီကနေ့မှာကျွန်တော်ခွန်အားပေးချင်ပါတယ်အဲ့တော့အဲ့ဒီကျမ်းပိုက်ကတော့ဘယ်ကျမ်းပိုက်လဲဆိုရင်စာလံ90အပိုက်နဲ့7ဖြစ်ပါတယ်ဒါကတော့ဒီလိုအချိန်ကာလမျိုးမှာဖတ်လို့ရှိတဲ့ကျမ်းပိုက်တစ်ခုလည်းဖြစ်ပါတယ်စာလံ90အပိုက်နဲ့7ကျွန်တော်တို့ဒီပညာတရားကိုနှလုံးသွင်းမိမိအကြောင်းကိုနေ့ရက်ကာလကိုရေတွက်နိုင်စေခြင်းဟာတုံ့တင်တော်မူပါကျွန်တော်တို့ဒီပညာတရားကိုနှလုံးသွင်းမိမိအကြောင်း
ကိုနေ့ရက်ကာလကိုရည်တွက်နိုင်စေခြင်းကတွင်တင်တော်မူပါခဏလောက်ဆုတောင်းရအောင်ကောင်းမြတ်တော်မူသောထာဝရဘုရားကိုရောကိုယေရှုတင်ပါ၏ဒီကနေ့ဘုရားခင်ပြင်ဆင်ပေးတဲ့2021ရဲ့ဒုတိယသခင်ဘုရားနေ့မှာကိုရောကိုချီးမွမ်းကိုးကွယ်ပြီးနေကိုယ်ရဲ့နောက်ပတ်တော်အားဖြင့်ကျွန်တော်တို့ရဲ့အသက်တာကိုတက်တဖန်ပြန်လဲစစ်ဆေးတိစောက်ဖို့ခွင့်ရကိုပြီးလို့ကိုရောကိုယေရှုတင်ပါ၏ဝိညာဉ်တော်ဘုရားဒီနောက်ပတ်တရားစကားအားဖြင့်ကျွန်တော်တို့သက်တာကိုဒီနေ့မှာတက်တဖန်စကားပြောပါတတိပေးပါနှိုးဆော်ပါနားလည်စေပါသခင်ဘုရားနှစ်သက်တဲ့အသက်ရှင်ခြင်းနဲ့အသက်ရှင်တတ်စေဖို့ရအတွက်ကျွန်တော်တို့ကိုကူမတော်မူပါတရားစကားနဲ့ကျွန်တော်ရဲ့နှလုံးသားအသီးဒီကိုလက်တော်ထဲသို့စက္ကန့်အနံ့တော်အခါ၌ယေရှုခရစ်တော်ဘုရား၏နာမတော်မြတ်အားဖြင့်ဆုတောင်းစက္ကန့်အနံ့ကြပါ၏ဖာမြတ်စွာဘုရားသခင်အာမင်ဆိုတော့ကျွန်တော်တို့ဒီနှစ်သက်ဝင်လာပြီဆိုရင်နှစ်သက်ကူညခါတိုင်းနှစ်တွေကတော့เนาะကျွန်တော်တို့အရင်ပြောစရာကောင်းတယ်ဒီ2020နှစ်သက်ကိုကူးရမယ့်အချိန်2021ထဲကိုကူးရမယ့်အချိန်ကတော့အကောလုံးကကိုယ့်ရဲ့အိမ်ခန်းထဲကနေပဲကျွန်တော်တို့ကူးကြရအသင်းတော်တွေလည်းမိသားစုတွေလည်းကျွန်တော်တို့တို့ကခါတိုင်းနှစ်တွေလိုမျိုးစမ်းစာလေးလာတာတွေတို့ကမိသားရဖွဲ့တဲ့စီစဉ်တွေမလုပ်နိုင်ကြဘူးကျွန်တော်တို့တွေပဲလားဆိုတော့လည်းမဟုတ်ပါဘူးခြားသူတွေလည်းမလုပ်နိုင်ခါတိုင်းဆိုရင်ကျုံပေးမှာစီကားနေတာနော်ဘုရားရှိခိုးကျောင်းမှာကျွန်တော်တို့ပြီးတော့ဆိုပြန်ပြီးဆိုကျုံပေးတော့ Happy New Year ဆိုပြီးကျွန်တော်တို့ဆက်ချက်ခုတော့အဲ့ဒါမျိုးတွေအားလုံး6ကတ်တိတ်ဆိတ်ကင်းနေတဲ့နှစ်သက်ကူ New Year nightဆိုတော့ဘာပြောနှစ်သက်တော့ကျွန်တော်ရောက်လာကြဆိုတော့ဒီတမန်ကျမ်းစာထဲမှာစာလံဆရာဒီစာလံကိုရေးတဲ့ပုဂ္ဂိုလ်ကတော့မောရှေဖြစ်တယ်မောရှေကကျွန်တော်တို့ဒီတဲ့ပညာတရားကိုနှလုံးသွင်းမိအကြောင်းကိုနေ့ရက်ကာလကိုရည်တွက်နိုင်စေခြင်းကတွင်တင်တော်မူပါလို့ပြောတယ်ကျွန်တော်တို့နှစ်သက်ကူးတဲ့အခါမှာကျွန်တော်တို့လုပ်လေရှိတဲ့အရာတစ်ခုကပါလဲဆိုတော့ count down နော်ရည်တွက်တာနော် 10 9 8 7ဆိုပြီးကျွန်တော်တို့ count down ရည်တွက်တယ်3 2 1 Happy New Year ဟောကြအဲ့ count down ပါဒီညမှာလေမောရှေကသူကဘာဆွတောင်းလဲဆိုတော့ကိုယ့်ရဲ့နေ့ရက်ကာလကိုရည်တွက်နိုင်စေဖို့တွင်တင်တော်မူပါကျွန်တော်တို့က count down ကိုပြောရမှာဖြစ် count up မဟုတ် count down count up ဆိုရင်တော့1 2 3 4အများဘက်ကိုကျွန်တော်တို့ကရည်တွက်သွားတာအခုက count down ဆိုရင်တော့အနည်းဘက်ကိုရည်တွက်တာအဲ့တော့ဒီကနေ့မှာကျွန်တော်အဓိကစဉ်းစားစေချင်စေတဲ့စကားလုံးကဘာလဲဆိုတော့ count down နဲလာတယ်ဆိုတဲ့အကြောင်းအဲ့ဒီဥစ္စာလေးကိုကျွန်တော်ပို့ပြီးတော့ဒီနေ့စဉ်ကျွန်တော်တို့ကများတဲ့ဘက်ကိုကျွန်တော်တို့ရည်တွက်ဖို့ရအချင်းတိတ်မဟုတ်တော့နဲတဲ့ဘက်ကိုရည်တွက်ဖို့ရအချင်းပို့ပြီးတော့ဖြစ်လာအဲ့တော့ဒီမှာအချက်၃ခုကိုကျွန်တော်ပေါ်ပြချင်နံပါတ်1ကတော့သခင်ဘုရားကြွလာခြင်းပို့ပြီးတော့နိကလာနေပြီဆိုတဲ့ဥစ္စာသခင်ဘုရားကြွလာခြင်းကပို့ပြီးတော့ count down ဖြစ်လာ down နီးလာဘာမှသိမကြံတော့ count up မဟုတ်ပို့ပြီးတော့အချိန်ပိုရတယ်ဆိုတော့မဟုတ်တော့ဘဲနဲ့ပို့ပြီးတော့အချိန်မကြံတော့ဘူးဆိုတဲ့ဥစ္စာကိုနံပါတ်1ကျွန်တော်တို့စဉ်းစားဆင်ခြင်စေချင်ဆိုတော့နံပါတ်1ကတော့ဗာလဲဆိုရင်ခရစ်တော်ရဲ့တရားပလင်ရှေ့မှာစီရင်ခံရမယ့်အချိန်စစ်ဆေးခံရမယ့်အချိန်ပို၍နီးကပ်လာနေပြီဆိုတဲ့အရာဖြစ်တယ်အဲ့ဒါကလည်းပို့ပြီးတော့အချိန်ပိုရလာပြီဆိုတာပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့အချိန်ပို့ပြီးတော့နီးကပ်လို့လာနေပြီဆိုတဲ့အကြောင်းအရာဖြစ်တယ်တတိယတစ်ခုကတော့ကျွန်တော်တို့ရဲ့အသက်စီမီးစာကုံဆုံးချိန်နဲ့ပို့လို့နီးကပ်လာနေပြီ everything အားလုံးသောအရာတွေက count down ပဲ count up မဟုတ်တော့အဲ့တော့မျိုး count down သိမကြံတော့ဘူးဆိုတော့နိကလာနေပြီဆိုတော့ခံယူချက်တကယ်ရှိလာတဲ့ပြည့်မြင်နားလည်ချက်တကယ်ရှိလာပြီဆိုမှကျွန်တော်တို့ကပညာတရားကိုနှလုံးသွင်းမိမှာဖြစ်တယ်။နှစ်သက်ကိုကြိုဆိုတဲ့လူအများစုကပျော်ပဲကြိုဆိုချပညာတရားကိုနှလုံးသွင်းမိပြီးကြိုဆိုတဲ့သူကအင်မတန်နည်းပါ။ပညာတရားကိုနှလုံးသွင်းမိပြီးကြိုဆိုတဲ့သူတယောက်ဖြစ်ဖို့ပညာတရားကိုတကယ်နှလုံးသွင်းမိနိုင်ဖို့ဆိုရင်ကျွန်တော်တို့ကကောက်တောင်းနော်သိမကြံတော့ပါလားဆိုတော့နားလည်မှုမျိုးနဲ့ကြိုဆိုမှပဲကျွန်တော်တို့တွေကပညာတရားကိုတကယ်နှလုံးသွင်းမိတဲ့သူတွေဖြစ်မယ်ဆိုတော့ကျွန်တော်တို့ဖော်ပြချင်တယ်။နံပါတ်1တစ်ခုကတော့ဗာလဲဆိုရင်သခင်ဘုရားရဲ့ကြွလာခြင်းအချိန်ပို့ပြီးတော့နိကလာနေပြီဆိုတဲ့အကြောင်းအရာဖြစ်တယ်။အဲ့တော့ဒီအရာကိုနံပါတ်1အနေနဲ့ကျွန်တော်ဖော်ပြချင်တယ်။တမန်ကျမ်းစာရဲ့ထူးခြားချက်တစ်ခုကဗာလဲဆိုရင်တမန်ကျမ်းစာရဲ့3ပုံ1ပုံနီးလောက်က prophet ပြုချက်တွေဖြစ်တယ်။တမန်ကျမ်းစာရဲ့3ပုံ1ပုံလောက်
ဒါကြောင့်ခရိယန်တမန်ကျမ်းစာကကျမ်းနဲ့ကျမ်းနေနဲ့မတူတဲ့ဥစ္စာကပါလို့ဆို prophet future သိများတယ် prophet future သိများတယ်အဲ့တော့အဲ့ prophet future တွေအားလုံးကဘယ်သူကိုဥတည်တယ်လဲဆိုရင်ခရစ်တော်ကိုပဲအဓိကဥတည်တဲ့ prophet future ဖြစ်တယ်ခရစ်တော်ကိုဥတည်တယ်လို့ပြောတဲ့အခါမှာနှစ်ပိုင်းပြန်ကွဲသွားခရစ်တော်ရဲ့ပထမအချိန်ကြွလာခြင်းအကြောင်းကိုဥတည်တဲ့ prophet future ဆိုတာရှိခရစ်တော်ရဲ့ဒုတိယအချိန်ကြွလာခြင်းနဲ့ပတ်သက်တဲ့ prophet future ဆိုတာရှိခရစ်တော်ရဲ့ပထမအချိန်ကြွလာခြင်းကတော့မကြာသေးခင်ကကျွန်တော်တို့ပြီးမြောက်သွားခဲ့တဲ့ Christmas နော်လူစားတိကိုခံယူပြီးတော့ကြွဆင်းလာတဲ့အကြောင်းရင်းတမန်ကျမ်းစာထဲမှာဒုတိယအချိန်ကြွလာခြင်းနဲ့ပထမအချိန်ကြွလာခြင်း prophet future အရေးအတွက်ကိုကြည့်တဲ့အခါမှာဒုတိယအချိန်ကြွလာခြင်းနဲ့ပတ်သက်တဲ့ prophet future ကပို့ပြီးတော့များတယ်ဆိုတာကိုတွေ့ရတယ်ဆိုတော့ဒီနေ့ဒီနေရာမှာကျွန်တော်တို့အဓိကစဉ်းစားဆင်ခြင်ဖို့ရကပါလဲဆိုရင်ပရမအချိန်ကြွလာခြင်းနဲ့ပတ်သက်တဲ့ prophet future တွေအားလုံးကအသေးစိတ်ကစားအားလုံးပြည့်စုံသွားဘယ်လေမှာမွေးမယ်ဆိုတဲ့အရာတွေဂျေပေါ်ထိုးမယ်ဆိုတဲ့အရာတွေပြီးဆိုပညာရှိတွေလာပြီးဖူးတွေ့မယ်ဆိုတဲ့အရာတွေအေဂိုဒုပြည်ကိုပြေးရမယ်ဆိုတဲ့အရာတွေနှစ်နှစ်အောက်ကလေးသူငယ်တွေအသက်ခံရမယ်ဆိုတဲ့အကြောင်းအရာတွေမှာစာပြီးသူတို့သမီးကညာကလည်းမွေးမယ်ဆိုတဲ့အရာတွေမှာစာပြီးဖြစ်ရအချင်းအရာတွေအားလုံးကအရင်အသေးစိတ်ဆန်တယ်ဆိုတော့တွေ့ရတယ်ဆိုတော့ဒီပရမအချိန်ကြွလာခြင်းနဲ့ prophet ပရမအချိန်ကြွလာခြင်းနဲ့ဆက်ဆိုင်တဲ့ prophet future တွေအားလုံးပြည့်စုံခဲ့ပြီးဖြစ်သောကြောင့်ဒီအရာကကျွန်တော်တို့ကိုဘာပေါ်ပြလဲဆိုရင်ဒုတိယအချိန်ကြွလာခြင်းနဲ့ဆိုင်တဲ့ prophet future တွေကလည်းပဲမလွဲမသွေဧကန်အမှန်အတိအကျသေချာပေါက်ပြည့်စုံလာမယ်ဆိုတာကိုကျွန်တော်ပေါ်ပြပြတယ်အဲ့တော့ကျွန်တော်တို့ prophet future တွေအားလုံးပြည့်စုံလာဖို့သေချာပေါက်ရှိတော့ကြောင့်ကျွန်တော်တို့အားလုံးကဒီ prophet future တွေကိုမထီမဲ့မြင်ပြုလို့မရဘူးဒီ prophet future တွေကိုမသိကြိုးကြော်လက်ယူရှုလို့မရဘူးဖခင်ကဒီအရာတကယ်ဖြစ်လာမယ်လို့ပြောတော့ကြောင့်အဲ့ဒီဥစ္စာတကယ်ဖြစ်လာမယ်ဆိုတာကိုကျွန်တော်တို့နားလည်ဖြစ်အဲ့တော့အဲ့ဒီဖြစ်လာမယ်ဆိုတဲ့အရာတွေထဲကနေကျွန်တော်တို့ဒီကနေ့မှာအချက်လေးနှစ်ခုကိုကျွန်တော်ပေါ်ပြချင်ရှမသက်ခရစ်ဝင်ခန်းကြီး24ကိုကျွန်တော်တို့ကြည့်တဲ့အခါမှာအပိုင်းနဲ့ခုနှစ်မှာလူမျိုးတစ်မျိုးနဲ့တစ်မျိုးတစ်နိုင်ငံနဲ့တစ်နိုင်ငံရန်ဘက်ပြုကြလိမ့်မယ်။အရေးရတို့နဲ့အစာခေါင်းပါခြင်းကာလနာများပြားခြင်းမြေကြီးလှုပ်ခြင်းတို့သည်ဖြစ်ကြလိမ့်မယ်။ဒီ2020ထဲမှာဒီကျမ်းပိုက်ထဲကနေပြီးတော့အတိတ်တာဆုံးအထင်ရှားဆုံးဆက်ဆက်မှုကပါလဲဆိုတော့ကာလနာများပြားခြင်းဆိုတဲ့ဥစ္စာဖြစ်တယ်။သူတို့ဖြစ်တော့ဒီကိုဗစ်ကပ်ဘေး pandemic ဆိုပြီးတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကတရားဝင်အတည်ပြုလိုက်ဒါကြီးကပ်ဘေးလူသမိုင်းမှာကပ်ဘေးတွေယောဂဘေးတွေအများကြီးဖြစ်ခဲ့တယ်။ဒါပေမဲ့အတိုင်းတာလောက်အတိုင်းတာကြီးနဲ့တစ်ကမ္ဘာလုံးရဲ့လေပတ်နေတဲ့ဥစ္စာရန်တရားကြီးတစ်ခုလုံးကိုအရှင်ဘုံကနေကြသွားစေတဲ့အရာမျိုးကတော့တော်တော်လေးကိုရှားတယ်မရှိတော့မရှိဘူးမဟုတ်ဘူးရှိတယ်။ဒါပေမဲ့တော်တော်ရှားတယ်။ဒါပေမဲ့ကိုဗစ်ကတော့အတိတ်တာထင်ရှားဆုံးဖြစ်တယ်။ပြီးရင်တော့ကျွန်တော်တို့ရဲ့ life time ကျွန်တော်တို့ရဲ့သက်ရှင်နေတဲ့လူသက်တမ်းဘဝမှာဒါကြီးကကျွန်တော်တို့ကိုတန်ချောင်းကြီးကြီးခောက်ပေးလိုက်တယ်လို့ပြောဖြစ်သွားတယ်။ဒီကဘေးကအီဘိုလာယောဂါတွေဖြစ်ခဲ့တယ် SARS ယောဂါတွေဖြစ်ခဲ့တယ်ဟုတ်တယ်မဟုတ်လားဒါပေမဲ့အဲ့ဒီအရာတွေအားလုံးက data တစ်ခုလောက်နဲ့ပဲပြီးသွားတယ်ဒါပေမဲ့ global ကမ္ဘာလုံးတစ်ခုလုံးအတိုင်းအတာနဲ့ဖြစ်ခဲ့တဲ့အရာကတော့ဒီ COVID-19 ဖြစ်တယ်ဆိုတော့တွေ့ရတယ်။ကျောင်းတွေကျွန်တော်ပြလိုက်ရလုပ်ငန်းတွေအများကြီးပြလိုက်ရလူတွေအလုပ်လက်မဲ့တွေဖြစ်သွားကြတယ်။ချို့တွေဆို suicide လုပ်ကြတယ်ကိုယ့်ကိုယ်သက်သေသွားကြတယ်။ခီးသွားလာမှုတွေအကုန်လုံးရပ်တန့်ပြရတယ်။ညွန့်နေတယ်တော့ကျွန်တော်ကြုံလို့မရတော့ဒီຢာတွေအားလုံးကပါလဲဆိုတော့ဒီကာလနာအကြောင်းကိုကျွန်တော်တို့ပေါ်ပြဖြစ်တယ်။အဲ့တော့ကိုဗစ်ကကျွန်တော်တို့ကိုဒီတမန်ကျမ်းစာပြည့်စုံနေဆိုတဲ့အကြောင်းအရာကိုနံပါတ်1ပေါ်ပြနံပါတ်2ကကိုဗစ်ကဒုတိယဘာကိုပေါ်ပြလဲဆိုရင်အပိုင်းငယ်14မှာမဿဲ24ပိုင်းငယ်14မှာလူမျိုးအပေါင်းတို့အားတသက်ဖြစ်မိအကြောင်းနိုင်ငံတော်နဲ့ရှင်သောဧဝံဂေလိတရားကိုလောကီနိုင်ငံအရရရှိသမျှတို့၌ဟောရလိမ့်မည်တို့ပြီးမှအဆုံးသည်ဖြစ်လက်တနိုင်ငံတော်နဲ့ရှင်သောဧဝံဂေလိတရားကိုလောကီနိုင်ငံအရရရှိသမျှတို့၌ဟောရလိမ့်မည်တို့ပြီးမှအဆုံးသည်ဖြစ်လက်တလို့ပြောတယ်ဆိုတော့ဒုတိယကတော့ဗာလဲဆိုတော့ခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားကဒေသအားလုံးလောကီနိုင်ငံအရရကိုရောက်ရှိသွားမယ်ဟောပြောခြင်းဖြစ်သွားမယ်အဲ့ဒါပြီးတာနဲ့ဗာလာမလဲဆိုရင်အဆုံးရောက်လာမယ်လို့ပြောတယ်ဒီကိုဗစ်ကလည်းအဲ့ဒီအချက်ကိုပြည့်စုံစေတဲ့အရာတစ်ခုဖြစ်တယ်ကိုဗစ်ကြောင့်မလို့အားလုံးက online ဖြစ်လာတယ်နော်ကျွန်တော်အပြစ်မှာကျွန်တော်ဖျားရှိခိုးဖို့တိတ်အဆင်မပြေလာတော့အဲ့တော့သင်အုပ်ဆရာကလည်းပဲအိမ်ကနေlive လွှင့်ရတယ်ဒါမျိုးပေါ့နော်worship from home အိမ်ကနေဘုရားကိုးကွယ်တယ်တရားဒေသနာကိုအိမ်ကနေပဲဟောကြားတယ်ကျမ်းစာသင်တဲ့အိမ်ကနေပဲလုပ်ကြတယ်အဲ့တော့အကုန်လုံးကဘယ်ပေါ်တက်လာလဲဆိုတော့တက်မတက်တီးမတီးကျွမ်းမကျွမ်းနားလဲမလဲအကုန်လုံး online ပဲ
ตอนนี้กันนี่ส่วนยังแต่ขาดจันทยาหัวแปลงบวยจีมีเลิกตลาดลูกจนเราเอาไม่ยากโอเสียก็เลยหัวดีเสียก็เลยหัวเนาะเบสยามยาปูก้าวเลยส่วนเราเปรตเด็กก็ดีเสียก้าวเนี่ยดีเสีย follow เลิกตามยุคเช่นนั้นตัวเราไลน์บอกกองลงยาระไอ้ยันน้องก็ฟงไต่มาก้าวเนี่ยเสียเลยเรามาฟงก้าวได้เวียร์เนาะอินเทอร์เน็ตไต่บิดามาจีเสียเลยก็อินเทอร์เน็ตดีข้ามมาจีโดไม่ยากหรอกกูอยากติดตามดิมิโนมาจีบุเนาะมิโนจีจ้าเนาะฟงบิลเทปยาระตามยุคอาลงก็ไลน์บอกตลาดมีเดียก็ออนไลน์ก็อินเทอร์เน็ตก็จนเราอาลงเย่เกตินชินตระสกาคริสต์อยากติดสกากูลูได้สิกูยากกว่ายงจีตุเรนเนสสายเนี่ยตุเรก็จนเราอยากเฟรนด์ให้มาก็พยากูตีเดือดมาตีเดือดอาลงจ้าปุยพยาจ้าไม่ยากได้ตุเรอาลงเลยจ้าปุยจ้าสยามตัวอย่างมาหัวตัวอย่างโอ้เดตนาคู่มาหัวตัวคู่เนี่ยตัวจ้าปุยจ้าตีปุยจ้าอาลงก็พยาตะแข่งกันแต่จังเข้ามีมังทุบไปเลยเด็ดเช็คตัวดีโควิดจ้าတရားဒေသနာတွေကออนไลน์ပေါ်ရောက်လာအဲ့ဒီ online ပေါ်ရောက်လာခြင်းအပြင်လောကီနိုင်ငံအရရက်တရားစကားကပြန့်နှံ့ရောက်ရှိသွားတယ်အဲ့ဒီပြန့်နှံ့ရောက်ရှိခြင်းရဲ့နမိတ်လက္ခဏာကဘာလဲဆိုရင်နောက်ဆုံးသောအချိန်ကာလပို့ပြီးတော့နိကပ်နေပြီဆိုတော့စာဖြစ်တယ်ကာလနာများပြားခြင်းတစ်ခုတည်းတွေမကဒီခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားကနေရာအနှံ့ကိုရောက်ရှိသွားမယ်ဆိုတဲ့အရာကဒီကနေ့ပြည့်စုံတာကျွန်တော်တို့ရဲ့Christian Vision တာသနာလုပ်ငန်းကအဓိကအဖြစ်မီဒီယာအပြင်အေဝင်ကလေးလုပ်တဲ့တာသနာလုပ်ငန်းဖြစ်တော့ကျွန်တော်တို့အဓိကတိုင်းတာတဲ့အရာတစ်ခုရှိတယ် Introduction to Jesus ဆိုပြီးတော့ကျွန်တော်တို့ကခရစ်တော်နဲ့မိတ်ဆက်ပေးခြင်းဆိုတဲ့ဥစ္စာကျွန်တော်တိုင်းတာကျွန်တော်ရဲ့ဗီဒီယိုတွေမှာကျွန်တော်တို့ကဘယ်လိုအခြေအနေမျိုးရောက်တယ်ဆိုရင်တော့ဒါလူတစ်ယောက်ကိုခရစ်တော်နဲ့မိတ်ဆက်ပေးလိုက်ပြီဆိုတဲ့ဥစ္စာကိုကျွန်တော်တို့တိုင်းတာလေးရှိတယ်အဲ့ဒီလိုတိုင်းတာတဲ့အခါမှာခါတိုင်းနဲ့ခါတိုင်းကိုဗစ်မတိုင်ခင်အခြေအနေမှာကတလမှာပြင်းမြအားဖြင့်တော့တက်တန်းပေါ့1 million လောက်ရှိလူ1 million လောက်ကိုကျွန်တော်တို့တွေကခရစ်တော်နဲ့ကျွန်တော်မိတ်ဆက်ပေးတယ်တလားလုံးမှာဒါကမြန်မာနိုင်ငံနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့အားလုံးပေါ့ဒီကမ္ဘာလုံးမှာရှိတဲ့ကျွန်တော်တို့ ministry အားလုံးရဲ့လှုပ်ဆောင်မှုအများဆုံးရောက်ရင်2တန်းပဲ1တန်းနဲ့2တန်းကြားထဲမှာကျွန်တော်တို့ကအဲ့လိုမျိုးသွားနေတယ်ပေါ့အတက်ကြတွေတုံးနေဖြစ်ကိုဗစ်လည်းဖြစ်လာရောအရင်တော့ကတလားလုံးမှာ1တန်း2တန်းဖြစ်တယ်အခုကတရက်ကို1တန်း2တန်းဖြစ်သွားတယ်ဆိုတော့လူတွေရဲ့ online ပေါ်မှာတက်ပြီးတော့ခရစ်တော်ရဲ့သတင်းစကားကိုကြားမှုကပို့ပြီးတော့များသွားတယ်အရင်တော့က monthly လစဉ်ရလက်ကအခုက daily ရလက်ဖြစ်လာတယ်အတိတ်ဘက်ကဘာလဲဆိုတော့ခရစ်တော်ရဲ့သတင်းစကားကိုလူတွေစီကိုပို့ပြီးတော့များများကျွန်တော်တို့တွေဖြန့်နေပြီလူတွေကပို့ပြီးတော့များများနားထောင်ကြပြီကြားရကြပြီအတိတ်ဘက်ကဘာလဲဆိုရင်ဒါဟာအဆုံးရောက်နေပြီဆိုတဲ့အတိတ်ဘက်ကိုကျွန်တော်ပေါ်ပြတာဖြစ်တယ်အဲ့ဒီဥစ္စာကဘာကိုပြောတာလဲဆိုရင်ခရစ်တော်ရဲ့ဒုတိယအချိန်ကြွလာခြင်းအချိန်အရန်နိကလာနေပြီဆိုတဲ့ဥစ္စာကိုကျွန်တော်ပေါ်ပြတာဖြစ်တယ်ကျွန်တော်တို့ဒီချိန်အများကြီးမကြံတော့ဘူးဆိုတဲ့အရာကိုနံပါတ်1ကျွန်တော်နားလည်စေဒုတိယချက်ကတော့ခရစ်တော်ရဲ့ပြင်တော်ရှေ့မှာတရားစီရင်ခြင်းခံရဖို့ရချိန်လဲကျွန်တော်တို့ပို့ပြီးတော့နိကလာနေပြီဆိုတဲ့ချက်ဖြစ်တယ်။တမန်ကျမ်းစာထဲမှာကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး9အပိုင်းငယ်ကျွန်တော်တို့9နဲ့10မှာထို့ကြောင့်ငါတို့သည်နေမြဲအရက်၌နေသည်ဖြစ်စေ၊ကွာဝေးရာအရက်၌နေသည်ဖြစ်စေသခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏အကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကောင်းသောကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအဖြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှေ့၌ပေါ်လာရကြမည်ခရစ်တော်ရဲ့ဒုတိယအကြိမ်ကြွလာခြင်းနဲ့အတူတစ်ဆက်တည်းကျွန်တော်တို့ရင်ဆိုင်ရမယ့်အရာကတော့ဘာလဲဆိုရင်တရားစီရင်ခြင်းရှိငါတို့ရှိသမျှသည်တဲ့ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှေ့၌ပေါ်လာရကြခရစ်တော်ရဲ့တရားပလင်ရှေ့ကတော့တကယ်တမ်းပြောမယ်ဆိုရင်စံမိပွဲစစ်တဲ့အချိန်ပေါ့စံမိပွဲစစ်တဲ့အချိန်ကဘယ်အချိန်လဲလို့ပြောရင် now အခုခရစ်တော်ရဲ့တရားပလင်ရှေ့ကဘာအချိန်လဲဆိုရင်အဖြေလွှာစစ်တဲ့အချိန်ဖြစ်တယ်ကျွန်တော်တို့ရဲ့အဖြေလွှာတွေကအခုကျွန်တော်တို့ကဖြေနေကြ2020မှာကျွန်တော်တို့ဘယ်လိုဖြေခဲ့တယ်လဲ2021ကိုကျွန်တော်တို့ဘယ်လိုဖြေခဲ့တယ်လဲအခုကကျွန်တော်ဖြေနေတာအဲ့ဒီအဖြေလွှာတွေအားလုံးရဲ့ရလက်စစ်စင်မှုအဖြေရလက်ကိုဘယ်အချိန်မှာပေါ်လာမလဲဆိုခရစ်တော်ရဲ့တရားပလင်ရှေ့မှာကျွန်တော်တို့ရဲ့အဖြေလွှာရလက်ကအဲ့ဒီအချိန်မှာပေါ်လာမှာဖြစ်ရှင်ပေါလုကအဲ့ဒီဥစ္စာကိုသိတဲ့အတွက်ကြောင့်မလို့နေမြဲအရက်၌နေသည်ဖြစ်စေဆိုတာကအဲ့ဒီခရစ်တော်နဲ့အတူထာဝရစိုးစံနေရခြင်းကိုပြောတာဖြစ်တယ်။ကွာဝေးရအရက်ဆိုတာဒီကိုခန္ဓာမှာနေရတဲ့ကာလဖြစ်တယ်။ဘယ်လိုနေရာမှာပဲနေသည်ဖြစ်ပါစေတဲ့။သူလှုပ်ဆောင်နေရှိတဲ့အရာကတော့ဘာလဲဆိုရင်သခင်ဘုရားနှစ်သက်တော်မူသောသူဖြစ်ခြင်းက
ဖယားနှစ်သက်တဲ့သူဖြစ်ခြင်းကအဖြေလွှာစစ်မဲ့ပုဂ္ဂိုလ်ရဲ့နှစ်သက်တဲ့အဖြေမျိုးဖြစ်ဖို့ရာအတွက်စေတနာစိတ်နဲ့ကြိုးစားအားထုတ်တယ်လို့ရှင်ဘောလုကဖော်ပြတယ်။တော့ကျွန်တော်တို့ပရမအချက်ပြောတယ်ပရမအချက်ဖြစ်တယ်ခရစ်တော်ရဲ့ဒုတိယအချိန်ကြွလာခြင်းအချိန်အင်မတန်နိကလာပြီဆိုတာကိုကျွန်တော်တို့တကယ်နားလည်တယ်တကယ်သဘောပေါက်တယ်တကယ်ကျွန်တော်တို့ရင်ခုန်တယ်တကယ်စိတ်လှုပ်ရှားတယ်ဆိုရင်အဲ့ဒီအရာနဲ့တစ်ဆက်တည်းဆက်ပြီးတော့လာမဲ့ဒီပလင်တော်အရှိမတရားစီရင်ခြင်းအတွက်ကျွန်တော်တို့အသင်းပြင်ဆင်ထားပြီးပြီလားဆိုတဲ့အရာကိုကျွန်တော်တို့တွေစစ်ဆေးဖို့ရဖြစ်တယ်။သံပွဲစစ်မဲ့အချိန်ကအခုချိန်ဖြစ်တယ်အဲ့ဒီအချိန်မှမဟုတ်အဲ့ဒီအချိန်ကအဖြေလွှာရလက်ကိုကြေညာမဲ့အချိန်ဖြစ်တယ်။ကျွန်တော်တို့ရဲ့အဖြေလွှာရလက်ကိုကြေညာတဲ့အခါမှာဘယ်လိုအဖြေလွှာရလက်မျိုးဖြစ်ဖို့ရာအတွက်ကျွန်တော်တို့တွေအခုဖြေဆိုနေတယ်လေကောင်းကောင်းဖြေဆိုတယ်အခုသင်ဖြေနေတဲ့ဆံပွဲကအစစ်မဖြေသေးဘူးလွဲချော်နေသေးတယ်ဆံပွဲမှာတေးသေးချာချာကိုဘာမှပြင်းစစ်နဲ့မဖြေရသေးဘူးအခုဖြေဖို့ရာအတွက်အချိန်အနည်းငယ်ပဲကျန်တော့ဘာလို့လဲဆိုရင် count down ကျွန်တော်တို့ကနီးကပ်လာနေပြီလီးကပ်လာနေပြီလက်ကျန်အချိန်လေးကတပြေးပြေးနဲ့သိမရှိတော့ဘူးဆိုတဲ့အရာကိုကျွန်တော်တို့ကပေါ်ပြတယ်တတိယအချက်တစ်ခုကတော့ဗာလဲဆိုရင်အသက်စီမိစာကုံဆုံးချိန်ပို့ပြီးတော့နီးကပ်လာနေပြီဆိုတဲ့အရာဖြစ်တယ် Happy New Year လို့ပြောပေမဲ့တေးကြတာတခုကကျွန်တော်တို့အသက်တရက်ပိုကြီးသွားတယ်အသက်တစ်နှစ်ပိုကြီးသွားတယ်အသက်တစ်လပိုပြီးတော့ကြီးသွားတယ်မြေကြီးပေါ်မှာကျွန်တော်နေရမယ့်အချိန်ကာလပိုပြီးတော့ကြံတဲ့အချိန်ကာလပိုပြီးတော့နည်းနည်းပဲရှိတော့ဒီလိုကိုဗစ်အချိန်ကာလမှာဆိုရင်ပိုပြီးတော့တော့မှကျွန်တော်တို့ရဲ့အသက်ဟာဖြုတ်လွယ်ကျွန်တော်ကြီးဗာလဲပျောက်လွယ်နော်အသီးတွေလို့ဆိုရင်ကျွေလွယ်အဲ့လိုမျိုးဖြစ်တယ်ကျွန်တော်တို့တချို့တော့ကျွန်တော်တို့ရဲ့မိသားစုဝင်တွေကိုဗစ် positive ဖြစ်တယ်သိမကြဘူး quarantine center ကိုရောက်သွားကြတယ်အဖေတနေရအမေတနေရသားတနေရသမီးတနေရမကြဘူးအမေကကိုဗစ်ကြောင့်မလို့ယောဂခံကြောင့်မလို့သူကနောက်ဆုံးကျတော့သိသွားတယ်သားသမီးတွေကလိုက်ပို့လို့မရဘူးပြုစုလို့မရဘူးဒီလိုသတင်းမျိုးတွေကမြန်မာတိုင်းနိုင်ငံထဲမှာမဟုတ်ဘူးကမ္ဘာနိုင်ငံအသီးသီးမှာအများကြီးရှိတယ်အများကြီးပဲလေမယားတွေတယောက်နဲ့တယောက်ပြုစုလို့မရလာတော့အခုချိန်ကပို့ပြီးတော့ကိုဗစ်ကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာကပျောက်ကွယ်ဖို့ရအတွက်ကျွေလွင့်ဖို့ရအတွက်အရန်ကိုလွယ်ကူတယ်ဆိုတာကိုပို့လို့တော့မှသိချအောင်ကျွန်တော်တို့ကိုပေါ်ပြနေတာဖြစ်တမန်ကျမ်းစာထဲမှာဟေဇကိမင်းဆိုတဲ့ပုဂ္ဂိုလ်တယောက်ရှိတယ်ကျွန်တော်တို့ဓမ္မရာဇဝင်စတုတ္ထဆောင်ခန်းကြီး20မှာအပိုင်ငယ်ကျွန်တော်တို့6ကိုဖတ်တဲ့အခါမှာသင်အသက်၌15နှစ်ကိုငါဆက်၍ပေးမည်ဆိုပြီးတော့ပြောတယ်ဟေဇကိမင်းအတွက်ပထမဦးဆုံးသောစကားကတော့အဲ့ဒီစကားမဟုတ်ဘူးဒီအနာကသေနာဖြစ်တယ်အသက်မရှင်ရသေမယ်ဆိုပြီးတော့အပိုင်ငယ်1မှာပြောတယ်ဒါပေမဲ့လည်းပဲသူ့ရဲ့စူတောင်းသောအတန်သူ့ရဲ့မျက်ရည်သူ့ရဲ့ပထနာစကားကိုဘုရားကကြားသိတဲ့အခါမှာသူ့ကိုနောက်ထပ် extension 15နှစ်ထပ်ပြီးတော့တိုးပေးလိုက်တယ်ကျွန်တော်တို့ပြောမယ်ဆိုရင်တော့ဒီလိုမျိုးအခွင့်အရေးမျိုးကတော့တော်တော်လေးကိုရှားတဲ့အရာမျိုးဖြစ်တယ်နောက်ထပ်15နှစ်ကျွန်တော်တို့ဒီမှာတော့ကျွန်တော်တို့အသက်ကိုဘယ်လောက်တိုးပေးလိုက်တယ်ဆိုတဲ့ဥစ္စာတော့ကျွန်တော်သိမသိဘူးဒါပေမဲ့ကျွန်တော်နိုင်ငံတွေတချို့သွားရဆိုရင် passport နော်ကျွန်တော် visa မှာတက်တန်းတိုးပေးလိုက်3လကနေ6လ6လကနေတစ်နှစ်ဒိဗေကဒီမှာအကြာမနေရတော့ဘူးပြန်ရမယ်နော်နောက်ထပ်3လပဲကျန်တော့တယ်နော်ပြန်ရမယ်နော်နောက်ထပ်6လပဲပေးရတယ်နော်စသဖြင့်ပေါ့နော်ဆိုတော့အဲ့3လအဲ့ဒီ6လနေရမယ့်အချိန်ကာလလေးမှာတည်တည်ချာချာလေးနေဖို့အဲ့လိုမျိုးဖြစ်တယ်ဒီနေရာမှာတော့ဟေဇကိမင်းတို့ကတော့အဲ့လို passport တက်တန်းတိုး visa တက်တန်းတိုးတာမဟုတ်ဘဲနဲ့သူ့ကိုတော့လူရဲ့တက်တန်းကိုတိုးပေးတယ်15နှစ်အဲ့တော့သူ့အတွက်က happy new year မဖြစ်ဘူးသူ့အတွက်ကအချိန်သိမကြံတော့ဘူးနော်တပြည့်ပြည့်နဲ့အချိန်နီးကပ်လာနေပြီဆိုတဲ့ဥစ္စာဖြစ်တယ်အဲ့လိုမျိုးအချိန်သိမကြံတော့ဘူးဆိုတာကိုကျွန်တော်တို့ကိုယ်တိုင်နဲ့အားလုံးသေချာပေါက်သိတယ်ဆိုရင်တော့ကျွန်တော်ပို့ပြီးတော့ပညာတရားနဲ့နော်ပညာနဲ့ရှင်တဲ့နေ့ရက်တွေအသုံးပြုမှုတော့ကျွန်တော်ရှိမှာပေါ့ဒါပေမဲ့ကျွန်တော်တို့တွေကကိုယ့်ရဲ့နေ့ရက်ဘယ်လောက်ကြံတယ်လဲဆိုတော့ကျွန်တော်မသိဘူးသိကြတာတခုကတော့သိမယားကြီးမရှိတော့ဘဲနဲ့ပို့ပြီးတော့ယော့နေလာပြီဆိုတော့ကျွန်တော်သိပါဂျပန်နိုင်ငံမှာနဲ့တူတယ်နော်သိချာတော့မမှတ်မိဘူးဂျပန်နိုင်ငံမှာနဲ့တူတယ်သေဒဏ်ကြခံရတဲ့အကျဉ်းသားတွေဆိုရင်သေဒဏ်ကြခံရတဲ့အကျဉ်းသားဖြစ်တယ်ဆိုရင်သူဘယ်နေ့မှသေဒဏ်ပေးခံရမယ်ဆိုတာကိုအဲ့ဒီအကျဉ်းသားကိုဘယ်တော့မှမပြောပြဘူးအဲ့တော့သူကမနဲ့မိုးလင်းလာတဲ့အခါတိုင်းမှာသူကဒီနေ့ကငါရဲ့နောက်ဆုံးသောနေ့များလားဆိုတော့ခံစားချက်နဲ့အမြဲတမ်းနိုးလာရတယ်လို့ပြောတယ်ဒီနေ့ကငါအတွက်နောက်ဆုံးသောနေ့လားဘယ်နေ့မှသူမသိဘူးတော့သူ့အတွက်ကကြောက်ရွံ့စိတ်တွေရှိတယ်စိုးရိမ်စိတ်တွေရှိတယ်ညအိပ်ပျော်သွားတဲ့အချိန်မှာအော်ဒီနေ့တော့ငါ
မတည်သေးဘူးပဲမနဲ့မိုးလာတဲ့ခါနိုးလာတဲ့ခါမှာဒီနေ့ကငါရဲ့နောက်ဆုံးတော့နေ့များလားမသိဘူးဆိုတော့အဲ့ဒီခံယူချက်နဲ့အဲ့ဒီခံစားချက်နဲ့နေ့တိုင်းသူတို့ကိုလှုပ်ထားတယ်မနဲ့ပြန်လာဒီနေ့လားမနဲ့ပြန်လာဆိုတဲ့စိတ်မျိုးတောင်သူတို့မှမရှိတော့ဒီနေ့ဟာငါရဲ့နောက်ဆုံးတော့နေ့များအကယ်၍သာကျွန်တော်တို့တယောက်ချင်းစီတိုင်းဒီလည်းပဲဒီနှစ်ကငါအတွက်နောက်ဆုံးတော့နှစ်များလားဒီလကငါအတွက်နောက်ဆုံးတော့လများလားဒီနေ့ကငါအတွက်နောက်ဆုံးတော့နေ့များလားဆိုတဲ့ခံယူချက်မျိုးနဲ့သာကျွန်တော်တို့အသက်ရှင်တက်ကြမယ်ဆိုရင်ကျွန်တော်တို့ရဲ့နေ့ရက်ကာလတွေကိုပို့ပြီးတော့ပညာတရားကိုနှလုံးသွင်းမိပြီးနဲ့ကျွန်တော်တို့ဖြတ်တန်းကြမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အသက်စီပြီးစာကုန်ဆုံးခြင်းကပို့လို့တော့နိကလာနေပြီဆိုတော့ပြောနာတယ်ဖြစ်တယ်။ဆိုတော့ဘာနဲ့တူလဲလို့ပြောရင်လာစားထုတ်တဲ့လခစားတွေကတော့နားလေတာလာဆန်းဆိုရင်လခထုတ်ပြီးကာစားဆိုရင်ပတ်စံကဖောင်းတယ်နော်ပတ်စံနဲ့များတဲ့ခါကျတော့နေရထိုင်ရတာပြောတယ်လေလေးပါလေးခြုံလို့ရတယ်ပြက်တုံးလက်တုံး23လို့ပြောလေအတိုင်းပဲအဲ့ဒီ20ကျော်လာပြီဆိုရင်တော့အဲ့လောက်ထိတိတ်ပျော်စရာမကောင်းတော့ဘာလို့ဆိုရင်အဲ့ဒီမှာတော့ပညာတရားကိုတိတ်နှလုံးသွင်းမိလာတယ်နော်ဟိုကဝယ်ရှင်လဲမဝယ်တော့ဘူးဒါဝယ်တင်လားမဝယ်တင်လားဘာလို့ဆိုပတ်စံတိတ်မကြံတော့ဘူးကိုဟုတ်တယ်မဟုတ်လားအဲ့တော့ကြံသေးတဲ့ပတ်စံနဲ့တကယ်လိုအပ်တဲ့ဥစ္စာကိုသုံးဖို့ပဲတော့မဟုတ်ဆိုရင်ငတ်သွားတော့မှာနော်ဒီလိုမျိုးဖြစ်တယ်ကစားသမားတွေနဲ့ဆိုရင်တော့မိနစ်60နော်ဘောလုံးကန်တဲ့ခါမှာမိနစ်60နောက်ဆုံးအဆုံးသတ်ချိန်ရောက်လာပြီဆိုရင်တဖြည်းဖြည်းနဲ့သူတို့တွေကစားဖို့ရအချိန်တိတ်မကြံတော့ဘူးဆိုရင်သူတို့တွေကပို့ပြီးတော့သူတို့အားဆိုင်ထုတ်ရတယ်အကယ်၍သူတို့ရလက်ကိုသူတို့ကသူတို့လိုချင်တဲ့ရလက်မျိုးမရသေးဘူးဆိုရင်ဒီကနေ့မှလည်းပဲကျွန်တော်ဒီအချက်3ချက်ကိုကျွန်တော်ဆင်ခြင်ရအောင်တို့ရဲ့ဒုတိယချင်းကြွလာခြင်းချိန်ဘိုးလိုနီးကလာနေပြီတို့ရဲ့တရားပလင်ရှေ့မှာကျွန်တော်တို့စစ်ဆေးခံရမယ့်ချိန်ပို၍နီးကလာနေပြီအသက်စီမီးစာကုံဆုံးချိန်ပို၍နီးကလာနေပြီကျွန်တော်တို့ရနေတဲ့ရလက်ကဖခင်ရဲ့အရှိမပျော်စရာကောင်းတဲ့ဂုဏ်ယူစရာကောင်းတဲ့နှစ်သက်စရာကောင်းတဲ့ရလက်မျိုးမဖြစ်ဘူးဆိုရင်အခုချိန်ကတင်ပြင်ဆင်ဖို့ရအရေးကြီးဆုံးသောအချိန်ဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်ခွာပေးချင်ပါတယ်ရောက်စတန်ကိုဖျားရှင်တက်တဖန်ကောင်းချီးပေးပါစေဝင်ကားသွားတဲ့ဆရာဖိလစ်ပွဲကိုကျေးဇူးတင်ပါတယ်ကျွန်တော်တို့အားလုံးပဲခွန်အားရမယ်လို့ယုံကြည်မျှော်လင့်ပါတယ်ကျွန်တော်တို့ဒီအသင်းတော်ထဲမှာတော့အလှငွေလေးတွေကောက်တယ်ပေါ့နော်ကျွန်တော်အသင်းတော်ထဲမှာအလှငွေလေးတွေကောက်ပြီးမှကျွန်တော်တင်းသူတင်းသားတွေတော့ဒီမှာလာပေးကြတယ်အဲ့တော့ online ပေါ်မှာရှိတဲ့သူတွေကတော့ဟာလာဖះဝိပုကိုယ်ွယ်တဲ့ခါမှာ giving ပေါ့အဲ့တော့ပေးကမ်းခြင်းလည်းပါတယ်ကိုယ့်အကိုဖယ်ထားပြီးမှကိုယ့်ရဲ့နိစ္စအသင်းတော်မှာကိုယ့်အကိုပေးကြပါဝိပုကိုယ်ွယ်ခြင်းမှာပေးကမ်းခြင်းပါတယ်ဆိုတာကိုဖော်ပြခြင်းပါတယ်ဟုတ်ကဲ့ခဏလောက်ဆုတောင်းအောင်အမြင့်ဆုံးကောက်ထောင်းဖြစ်လာပါပြီဒါကြောင့်မို့လို့ကိုယ့်ရဲ့နေ့ရက်ကာလကိုတန်ဖိုးရှိစွာနဲ့ချီဆောင်ခြင်းနေ့ရက်ခရစ်တော်ကြွလာမယ့်နေ့ရက်ကိုစောင့်ဆိုင်ပြီးမှအသီးတွေဟာတဖြုတ်ဖြုတ်ကျွေးနေသလိုဒီကနေ့ကိုဗစ်ကြောင့်တဖြုတ်ဖြုတ်ကျွေးနေတဲ့သူတွေလည်းတွေ့နေရတယ်ကပ်ကာလတွေလည်းများနေတယ်ဒါအမှုမဲ့အမှမဲ့မနေပဲတမာတတိနဲ့နေနိုင်မှုကျွန်တော်တို့ကိုခွန်အားပေးပါတကဘာလုံးကိုဗစ်ကာယောဂါကြီးဖြစ်နေတယ်တာဝန်ရှိပုဂ္ဂိုလ်တွေသူတို့ကိုဉာဏ်ပညာပေးပါကာကွယ်ခြင်းမှအစ positive လူနာတွေကိုအများဆုံးကြားမစေပါမြန်မာနိုင်ငံအောင်လည်းကောင်းကြီးပေးပါသမရနဲ့အတူဒေါအောင်ဆန်းစုကြည်သူတို့ဉာဏ်ပညာပေးပါဆေးရုံပေါ်မှာရှိတဲ့လူနာတွေအလူရှင်တွေပရာဟိတအဖွဲ့တွေလောက်အားပေးတွေ volunteer တွေအားလုံးကောင်းကြီးပေးပါအသင်းတော်ဒီဥဆောင်လဲရှိသောအဖအသင်းဥဆရာတော်ကြီးနဲ့အတူရှေ့တန်းမှာဧဝံဂေလိလှုပ်ဆောင်လဲရှိသော online ပေါ်မှာတော်လကောင်း on ground ပေါ်မှာဝေစာဝေချင်းအဖြစ်တော်လကောင်းလှုပ်ဆောင်နေတဲ့သူတွေရှိတယ်ကိုတော်ကောင်းကြီးပေးပါကျွန်တော်တို့ MYC ကိုလည်းဆက်လက်ဥဆောင်ပေးပါဆရာကေဗင်မိုးကြောက်ကယောဂဖြစ်နေတယ်ကြောက်ကအများဆုံးလဲနိုင်ဖို့ဖះမဆပါဘုရားသခင်ဆရာမဒေါ်ခင်မိုးကျမ်းမာရေးအထူးလိုအပ်တယ်ကျမ်းမာခြင်းပေးပါကိုကြီးကိုအောင်မြင့်မိုး USA မှာရှိတယ်ကိုလူလူ USA မှာရှိတယ်ကျမ်းမာရေးအထူးလိုအပ်နေတယ်ကျမ်းမာခြင်းပေးပါဘုရားသခင်ကျမ်းမာထွေးထွေးကျမ်းမာခြင်းပေးပါမိခင်ကြီးအန်တီဂျူလီကျမ်းမာခြင်းပေးပါအထူးသဖြင့်တက်ကြီးရွယ်ဦးတဲ့အားလုံးပေါ်မှာကျမ်းမာရှိစေပါတင်းတော်ထဲမှာရှိသောကျွန်တော်တို့အမေဒေါ်တန်းတန်းစော
မေအန်ဒီတော်ဂျိုဒေါ်ဖီလိုအားလုံးကြားမှာရှိစေပါအဖဖျားသခင်ဆက်လက်ပြီးမှစေဝါကုသလျက်ရှိသောဆရာနော်ရိန်ဆရာဇော်ကရန်ဆရာအေလိယသူတို့ဆက်လက်ကြားမှာတော့အခွင့်ကိုဖျားပေးတော်မူပါအော်မြတ်တော်ရှင်အဖဖျားမော်ဘီကအန်ဒီဒေါ်ဆန်ဒရာသူကိုလည်းဆက်လက်၍ကြားမှာခြင်းပေးတော်မူပါအဖဖျားသခင်ဟောမလင်းတမ်ဆန်ကမောင်ထမင်းဟောင်းကြားမှာရေးဖျားနေတယ်သူကိုလည်းအများဆုံးကြားမှာခြင်းပေးပါအဖဖျားသခင်ဆ iam အေးဆန္နာလင်မယား2ယောက်ကိုဗစ် positive ဖြစ်နေတယ်ဆိုတာဆူတောင်းချက်တင်လာပါတယ်ဒါကြောင့်ဆ iam အေးဆန္နာဖျားလက်ထဲအနန္တယ်ဖျားသခင်အောဘွယ်ရာရွှေလက်တော်ဆန်တန်းပြီးကိုခန္ဓာမှာရှိသောမကောင်းမသင့်သောပိုးမွားတွေကိုဖယ်ရှားပေးပါဇနီးမောင်နှံကိုသခင်ယေရှုခရစ်တော်နာမ၌ကောင်းချီးပေးပါတယ်ဟာလေလုယာအဖဖျားသခင်ဆ iam အေးဆန္နာဖျားလက်ထဲအနန္ပါတယ်ဖျားကောင်းချီးပေးပါအဖဖျားသခင်ကိုရောကိုသက်စဉ်ပင်လယ်ထဲမှာရှိနေတယ်ကိုရီးယားမှအမေရိကသွားနေပါတယ်သင်္ဘောပေါ်မှာတာဝန်ထမ်းဆောင်တဲ့အခါမှာဘုရားသခင်ကြားမှခြင်းဉာဏ်ပညာလုံခြုံခြင်းကိုပေးပါအဖဘုရားသခင်ကောင်းထက်ဇော်ကောင်းထက်မော်အသက်တာပြောင်းလဲစေပါအဖဘုရားသခင်ဆက်လက်ပြီးမှကိုရောကျွန်တော်တို့အဝေးမှာရှိသောနောင်ကျော်လင်းလင်းသူတို့နဲ့အတူပါရှိပါနိုင်ငံရခြားမှာအလုံးလုံးနေတယ်အဖဘုရားသခင်ဆက်လက်ပြီးမှကိုရှမ်းလေးတို့ကိုထွေအောင်တို့ကိုလှအောင်တို့ကိုရန်ခိုင်တို့ရှိတဲ့နေရာမှာလည်းဘုရားသခင်ကောင်းချီးပေးပါမလူဆန်ရှိတဲ့နေရာမှာကောင်းချီးပေးပါကြားမှခြင်းနဲ့အတူဘုရားသခင်ပို့ဆောင်ပါအော်မြတ်တော်ရှင်အဖအခု online ပေါ်မှာရှိနေတော့ကိုရောကိုချစ်တဲ့သားသမီးတွေအကြီးဆုံးမှအငယ်ဆုံးတိုင်အောင်တယောက်ချင်းစီကိုကိုရောဘုရားသိပါတယ်စိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးပါအဖဘုရားသခင်ဒီကနေ့ကြားနာရတဲ့နှုတ်ကပတ်တရားစကားအတိုင်းပါပဲမြေကြီးပေါ်မှာနေရတဲ့ကာလဟာတည့်ပြီးတည့်ရောလာပါပြီဒါကြောင့်အသက်တာကိုပြင်ဆင်ပြီးမှတနေ့သောအခါမှာခရစ်တော်ရဲ့တရားပလင်ရှိရောက်တဲ့အခါမှာသစ္စာရှိသောငယ်သားကောင်းဖြစ်နိုင်ဖို့ကျွန်တော်အသက်တာတည်တည်ကိုလည်းအသက်တဖန်ဆက်ကပ်အနှံပါတယ်အဖဘုရားသခင် online ပေါ်မှာရှိသောမိသားစုဝင်တည်တည်ဒီမာလေးဧဝံဂေလိနှစ်ရှင်အသင်းတော်မှာရှိသောသင်ဝင်သူတွေအသီးသီးဘုရားသခင်ကဆက်လက်၍ကောင်းချီးပေးပါကာယောဂါကြီးကြောင့်စီးပွားကဆိုင်တာတွေအလုံနာရတာတွေအများကြီးကြုံတွေ့ရပါတယ်ဘာပဲဖြစ်ဖြစ်စိတ်ပြည့်အာရောခြင်းမရှိပဲသခင်ယေရှုခရစ်တော်ဟာကျွန်တော်တို့ရဲ့လမ်းပြဖြစ်တယ်တိုးထိန်ဖြစ်တယ်ပို့ဆောင်ပေးနေတယ်ဆိုတာယုံကြည်ပြီးအသက်တာနဲ့အချိန်တိုင်းကိုလက်တော်ထဲအနံ့တဲ့အခါမှာကယ်တင်ရှင်သခင်ယေရှုခရစ်တော်နာမ၌အလှူတော်ငွေနဲ့အတူအသက်တာအလုံးကိုဆက်ကပ်အနှံကြပါ၏အဖဖျားသခင်အာမင်အနန္တတကုရှင်ဖျားဖြစ်တော်မူသောအဖခမည်းတော်ချစ်ခြင်းမြတ်တာတော်သားတော်မြတ်သခင်ယေရှုခရစ်တော်၏ကျေးဇူးတော်တန်ရှင်းသောဝိညာဉ်တော်ဖျားမိသားအဖွဲ့ခြင်းကောင်းခြင်းမင်္ဂလာဖျားတို့သည်ဒီကနေ့ online ပေါ်မှာဝိပုကိုးကွယ်လဲရှိသောသားသမီးတွေအားလုံးပေါ်မှာကာလအစဉ်မြဲတက်ရောက်တည်ရှိတည်နေပါစေသောအာမင်